Thì ngoài du ví thì em đi hôn ta. အရှိမတင်းနဲ့တမင်ထိုင်းနေရဘယ်အဖွဲ့စည်းရလာမလဲလို့အာယူစေးရောကကားလာတယ်ပြီးတော့ဒီပြည့်လူတွေလာတယ်တမင်တက်ထိုင်းတော့ဘာဘသူတွေသွားပြီးဘသူတွေဖြတ်လဲဆိုတာသိကြလို့ဘယ်အဖွဲ့စည်းတွေပါလဲဆိုတာသိကြလို့ထိုင်းနေတာသေးရောကားတစီးပါပါတယ်ရှင်လာပါတယ် 4R5931 5R5914 ကအယူအဟုတ်မဟုတ်တော့မသိဘူးဒီကားဒီနှစ်စီးကတော့ကားတူပဲပုံစံတူပဲပြီးတော့ 7D3110DD0853ไล่จี้เสียมะรู้ตูรุ่นเมียงลงเนี่ยโก้จี้กว่าโหลชิตาติ
ဘသူတွေလာမလဲဆိုဆရာဝင်မ3ရောင်းအောင်ကနေပြီးတော့ဘာဘသူလိုက်လဲဆိုတော့ဟိုးသာမုတ်ထုံနဲ့ယောက်ျားကြီးတယောက်လိုက်တယ်မုတ်ထုံနဲ့ပြီးရင်ဟိုးသာစားဖို့အတွက်ထမင်းဟိုးသာထည့်ထားတဲ့ဟာဖော့ဘူးနဲ့ဖော့ဘူးဖြူနဲ့ထည့်ထားတဲ့ဟာဟိုအဲယောက်ျားကြီးတယောက်ကလိုက်ကွာရှေ့ကဆရာဝင်မ3ရောင်းလာပါလားမသိဘူးကြည့်လိုက်တာနဲ့တည်တယ်ကို့လာကြည့်မှာအဲအကြည့်ကျင်လို့တည်ကျင်လို့တမင်တကထိုင်ကြည့်နေတာအာယုစေးရုံကတားပလာပါတယ်24 October 2024 17:24 မိနစ်